ငါတို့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 သားဖကံတော်တော်အံ့နေရနောက်ဆုံးကုံတော့မှမမီကြည့်မိတယ်အနေအရင်ကျတော့နင်သူ့ကိုဝန်ခံပြီးတော့ဆိုင်းစီတော့ဝန်တက်ဖို့စားကြင်မမီနဲ့တူတူစားလေတော့ပြတ်တယ်ဟုတ်ကဲ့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 ဟုတ်အောင်လို့ထနောက်ဆိုအတုတ်ကိုပူစားနော်အန်တီအတုတ်ပူကောင်းတယ်မမီကနန်းကြီးတုတ်မှာအဲ့လိုပဲပဲပေါက်များများလေးနဲ့ကြိုက်တယ်ဒါစားပြတယ်မစားရတော့ဘူးဗျာ快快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 
Okay,